အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေ့မြောက်တဆက်ပေးမှာတော့၃ရက်အတွင်းချက်ချင်းငွေဝင်စေတဲ့အစွမ်းထက်ရတရားပဲဖြစ်ပါတယ်အရင်တစ်ခေါက်ကလည်းတင်ဆက်ခဲ့ဖို့ပါတယ်နောက်တစ်ခေါက်တောင်းတာနဲ့မိတ်ဆွေများအတွက်ကြံပြန်လည်းမြောက်တဆက်ပေးခြင်းပဲဖြစ်ပါတယ်တကယ်ထူးခြားတဲ့တကယ်အဆင်ပြေတဲ့အစွမ်းထက်တဲ့ငွေဝင်ရတရားလေးပဲဖြစ်ပါတယ်ခါရာရွေးရတဲ့အဆင်မပြေတဲ့မိတ်ဆွ
ုတ်ကဲ့ပထမဆုံးကျွန်တော်လို့တော့ကိုယ့်ရဲ့ပတ်စံရင်တည်းလို့မယ်ကိုယ့်ရဲ့ပတ်စံရင်ပေါ်မှာပတ်စံ5ရက်တန်လေး3ရက်ကိုတင်မယ်5ရက်3ရက်တင်ပြီးကြွေရင်ဘူးတူတင်မယ်ကြွေရင်ကတော့ဒီလိုရက်ဘူးပဲရမယ်เนาะတခြားဘူးတွေကြွေစိမ့်နေမရပါဘူးဒီလိုဘူးနီးပဲရမယ်เนาะအဲ့တော့အဲ့ပေါ်မှာခင်းတစ်ချောင်းတင်မယ်ခင်းတစ်ချောင်းတင်ပြီးပြီးပြီဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဇီယောင်းတဲ့မိတ်ဆွေများဇီယောင်းတဲ့နေရာတွေမှာလုံမယ်အိမ်ထဲမှာလုံတဲ့အိမ်ထဲမှာလုံလို့ရတယ်လာကစားဝန်ထမ်းညီငယ်ညီမငယ်တွေလည်းလုံလို့ရတယ်လာစားတို့ယာတို့တိုးသွားစေတယ်တကယ်အဆင်ပြေတယ်တကယ်ဆွမ်းထက်ပါတယ်ဟုတ်ကဲ့လုံမလုံကြီးရလွယ်ရနော်ဒီဟာလေးကိုခောက်မယ်ဘလို့ခောက်မလဲမိတ်ဆွေတို့အဆင်ပြေလို့ပြောခောက်လို့ရတယ်ဥမာအကျွေးရခြင်းနဲ့မိတ်ဆွေများအကျွေးမြန်ရပါစေအကျွေးမြန်ရပါစေဇီယောင်းကောင်းခြင်းနဲ့မိတ်ဆွေများဇီယောင်းကောင်းပါစေဇီယောင်းကောင်းပါစေတဲ့တို့ငွေအစီအမကြီးမိတ်ဆွေများငွေတင်းချင်ပါစေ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 စသဖြင့်များများခောက်များများဆူတောင်းကြက်ရဆူတောင်းလို့ရတယ်တူနဲ့တူဆူတောင်းတော့တူမှာမဟုတ်ဘူးဇီယောင်းနဲ့မိတ်ဆွေများဇီယောင်းကောင်းပါစေဆူတောင်းမယ်နော်ငွေကြီးခက်ဖြစ်နေမိတ်ဆွေများငွေတင်းချင်ပါစေငွေတင်းချင်ပါစေဆူတောင်းမယ်နှလုံးသွုံးလုံးထိုးထားတဲ့မိတ်ဆွေတွေနှလုံးသွုံးလုံးထိုးပေါက်ပါစေဆိုပြီးညားများခောက်နေမဘဏ္ဍာခောက်မလဲကြိုက်တယ်လို့ခောက်တနေကုန်အရင်တနေကုန်ဟောက်တနေကုန်စုတောင်း၃ရက်တွင်ထူးခြားတယ်တကယ်ဆွန့်ထက်ပြီးအဆင်ပြေစေတဲ့ဆွန့်တဲ့ရည်ရည်လေးပါပဲခောက်ပြီးတာနဲ့ဒီလိုလေးပြန်တင်ထားမယ်ခောက်ပြီးဒီလိုပြန်တင်ထားမယ်မကြာလေးခောက်မယ်တနေကုန်ခောက်လို့ရတယ်ဘယ်နေရာမှာခောက်အဆင်ပြေတဲ့နေရာမှာခောက်လို့ရတယ်နော်ဟာတကယ်ပွဲတွေ့လွတ်တွေ့ပါပဲကျွန်တော်မိတ်ဆွေများအားလုံးပဲစံသက်ခဲ့မှုတဲ့မိတ်ဆွေတွေသိပါတယ်တကယ်အဆင်ပြေတယ်တကယ်ဆွမ်းထက်လာပါတယ်ခင်ဗျာဟုတ်ကဲ့ဒီဟာလေးကိုကျွန်တော်တို့ဒီ9ရက်တိတိခောက်မယ်နော်9ရက်တိတိခောက်မယ်9ရက်လုံးမယ်နော်9ရက်ပြီးသွားတာနဲ့9ရက်ပြီးသွားတာနဲ့ဒီကြွေရမှုလေးကိုဖောက်ပြီးရောပေါ့နော်ဟိုကလေးတွေတိုက်လဲရတယ်လူကြီးသူမတွေတိုက်လဲရတယ်တကယ်လို့ဟိုဖျောက်ကက်မယ်မစိုးမြဖျောက်ကက်မယ်ဆိုလဲရရတယ်ပေါ့နော်အစင်မစိုးလို့ပါခொနည်းတစ်ခါပြီးနော်အစ်စ်တဘူးထက်လဲပြန်มาဖြစ်တယ်နော်ခொနည်းတစ်ခါကိုအစ်စ်တဘူးထက်လဲမယ်ဒီရရစီနေရ3ရက်တွင်ထူးခြားစေတယ်ကျွန်တော်မိတ်ဆွေတွေဆိုလို့ရှိရင်နှစ်ဆက်လေးနေအတွင်းမှာထူးခြားသွားတယ်နှလုံးပေါက်သွားတာမျိုးလေးငွေတွေမထင်မဲ့ပဲနဲ့တင်းချင်ဝင်လာတာမျိုးလေးလက်ဆောင်တွေရတာမျိုးလေးစသဖြင့်အဲ့လိုပုံနော်ငွေရတာရကြောင်းတွေပေါ်လာစေတယ်ဆွမ်းထက်တဲ့ရေရလေးပဲဖြစ်ပါတယ်ဟုတ်ကဲ့ကြည့်ရှုနားစင်မိနေမိတ်ဆွေအားလုံးအထူးကျေးဇူးတင်ပါတယ်မိတ်ဆွေတို့လိုက်လို့ကြည့်ပါအကုန်ကြလည်းမရှိဘူးအကုန်ကြလည်းမများဘူးတကယ်အဆင်ပြေလာပါတယ်နောက်ဆုံးကွက်ကိုဖောက်ပြီးတော့တပတ်ပြည့်ကွက်ကိုဖောက်တော့ပြန်လုံးရပါတယ်တပတ်ပြည့်လို့ရှိရင်တော့အပူတစ်တပူလဲပြရမယ်နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်မိတ်ဆွေများလိုက်လို့ကြည့်ပါတကယ်ဝင်ဝင်ပြီးတကယ်အဆင်ပြေလာပါတယ်ကြည့်ရှုနားစင်မိနေမိတ်ဆွေအားလုံးအထူးပဲကျေးဇူးတင်ပါတယ်မိတ်ဆွေတွေအားလုံးပဲဝင်ဝင်အဆင်ပြေကြပါစေစီဝဲလုတ်ကိုင်းနဲ့တိုးတက်အောင်မြင်ကြပါစေခင်ဗျာ